1 2 3 အားလုံးမင်္ဂလာပါကျွန်တော်တို့ရဲ့ project တွေဖြစ်ပါတယ်မကစ်ကမကစ်ပွဲမှာကျွန်တော်တို့ကကျွန်တော်တို့ဖိတ်ခေါ်ပြီးတော့ဖြည့်ဖြည့်ကွင်းပေးတဲ့အတွက်ဝမ်းသာပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အားလုံးလည်းအားပေးနေတဲ့ပရိသတ်ပြီးတော့ပြည်သူချစ်တဲ့အမှုပညာရှင်တယောက်လည်းဖြစ်တယ်ကျွန်တော်လည်းသဘောကျတယ်ပေါ့နော်အဲပြန်ရောင်းဝင်လိုက်တယ်ဒီလိုပွဲလေးမှာကျွန်တော်တို့ project အနေနဲ့ပါဝင်ပူးပေါင်းဖြည့်ဖြည့်ကွင်းရတာကျေးဇူးအများကြီးတင်ပါတယ်ဂုဏ်လည်းယူပါတယ်ဗျာဟုတ်ကဲ့ကျွန်တော်ဆိုအဲ့ဒီဟိုအရင်ဟိုရင်ကအဲ့ bucket အမှောက်ဆုံးကျောင်းပေါ့နော်ကန်နီဘိုးကျောင်းအဲ့အဲ့ကန်နီဘိုးကျောင်းမှာသူစားကြည့်တယ်ပထမဗမာလိုတော့မသိဘူးပေါ့နော်ဒီအကူရီးယားမင်းသမီးချောတယ်ပေါ့နော်အဲ့တော့ပြီးမှဗမာမန်းသိတော့အာဗမာလားပေါ့အရင်ချောတယ်ပေါ့နော်အဲ့ဒါစားပြီးသဘောကျအောင်ပြီးတော့နောက်ပိုင်းအဲကျောင်းကြီးရဲ့တော်တော်များများတွေ့လာတယ်ပြီးသွားလို့ရှိရင်အာရုပ်ရှင်တွေလည်းရိုက်လာရုပ်ရှင်တွေရိုက်ရပထမမှာဆိုလို့ရှိရင်တော့ဟောချောတယ်ပေါ့နော်ရုပ်ရှင်ရိုက်အဆင်ပြေပါမလားတော့နည်းတော့ကိုကတော့နည်းစိတ်ကူးလို့ရအောင်ဒါပေမဲ့လည်းရုပ်ရှင်တွေမှာလည်းသင်ပြရကြည့်ရတာဆိုးပေါ်တော့ကောင်းတယ်ပါအဲ့ဒါတော့ဘုံချိုးပြီးနေစကားရေးစကားကြည့်တယ်ပြီးတော့သဘောကျတာဟုတ်ပါဘူးအဲ့ဒီနေရာမှာ bucket ကို crush တယ်လို့ရှိတာအတူပြည့်မလဲရှိပါတယ်ကျွန်တော်ပါဝင်ခဲ့မှာကျွန်တော်ပါကျွန်တော်ចောင်းသားဘွားကလေးကကြိုက်တယ်ပေါ့เนาะပထမဆုံးကြိုက်ခဲ့တဲ့မင်းသမီးကမကစ်ပါဝတ်မုတ်ရွှေပါဘာလို့ဆိုသူ့ရဲ့ပုံစံကိုလည်းကြိုက်တယ်သူအလုတ်လုတ်တဲ့ဥစ္စာကိုလည်းကြိုက်တယ်သူအလုတ်ကိုလည်းလေးစားတယ်ဘာလို့ဆိုညာစက္ကန့်30စက္ကန့်စာလောက်မှာသူညာတခုမှသူအဝေးစား5ဆုံးချိန်သူ့ရဲ့သပင်ကိုပါ5မျိုးချိန်နေဆိုတာကျွန်တော်တခြားလေးကြည့်ဒီသားမိရပါတော့အကရိယာသူအလုပ်လုပ်တာလည်းကြိုက်တယ်သူရဲ့ပုံစံလည်းသဘောကျတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ကတော့မကစ်ကျဲအဲ့လိုပေါ့နော်သူရဲ့ခန္ဓာကိုယ်လေးချိန်ပေါ့ဘော်ဒီဝေ့ကိုခိန်းနားနိုင်အောင်အရင်ပေါ့တယ်ဘာလို့လဲဆိုတော့ကျွန်တော်ကြည့်နေရဟိုအရင်ကျွန်တော်စားပြတ်မှစားပြတ်ပြန်ကြည့်ရအခုချိန်ထိကိုအဲ့ဒီခန္ဓာကိုယ်စိုးစားရတယ်ပေါ့နော်ဝါလာလည်းမဖြစ်ဘူးပိန်ဝါလာလည်းမရှိဘူးအဲ့ဒါကိုခိန်းနားနိုင်တာအရင်ပေါ့တယ်ဘာလို့လဲဆိုတော့ဝါလို့မထိန်းနိုင်ဘူးဟုတ်ပါဘူးစကားပါသူကိုကြီးစကားကြလို့ sorry ပါဟာဟိုကမှကြိုက်တယ်ဗါလဲကျွန်တော်လက်ပြဆိုင်လက်ပြဆိုင်ဟုတ်တယ်လက်ပြဆိုင်မှာကိုကြာကလေးတိမောပန်တင်တော့မယ်ဆိုတော့ market အတွက်ရေခွန်းတန်းလေးပဲပေးပါအောင်ကြည့်ကြည့်ပါလေဟိုကျွန်တော်တို့ဖိနေလို့ပိုကောင်းတာပေါ့အဲ့တော့ market ကကားလေးဆိုတော့အမြဲစောင့်ကြည့်ခဲ့တာအနန်းဝိုင်းတို့ပါလို့ဟိုကအောင်ရဲလေးနဲ့စကားလေးဆိုတော့တောင်းကြည့်ပါလေအဲ့ guys လည်းလားကျွန်တော်တို့အမြဲတော့ကြည့်ဖြစ်တယ်ပေါ့နော်အဲ့တော့ market ထွက်လာတဲ့များ guys တော့ကျွန်တော်ပြန်ကြည့်ဖြစ်ပါပါအခုကြိုက်တဲ့မင်းသမီးဖြစ်တယ်ပေါ့အဲကျွန်တော်အဲ့ market တရုတ်ဆောင်နဲ့အရင်သဘောကျပါတယ်အဲ့လက်ပြဆိုင်မှာဆိုတကယ်မျိုးလုံးတွေကမထွက်ပါဘူးတရုတ်ဆောင်နဲ့ဟန်ပန်နေအရင်ထဲမှာတရုတ်ဆောင်လာတယ်ရောအကုန်ပေါ့တကယ်သဘောကျပါတယ်ရှိပါတယ်ဟိုအများကြီးပဲဒါကျွန်တော်အကုန်လုံးရှိကြပါဘူးအကုန်လုံးရှိကြပါနော်အမှုပညာအမှန်တရားတော့လို့ဆက်တော့မရှိဘူးချိတာမှာပါဘာလို့လဲဆိုတော့ဗာမကေဆိုကျွန်တော်ခုတစ်ခါလဲကျွန်တော်တို့ပြည့်ရိုက်ထားတယ်ပေါ့နော်အခုနောက်ပိုင်းနေလဲချိတာမှာပါချိဖို့လဲမျောလိုက်ပါရဲ့ရှိအောင်လဲဖန်တီးပေးကြပါလို့အဲ့ဒါကျွန်တော်တို့ mindel တယ်လီကုန်းကျွညာပါ mindel ပေးကျွညာပါအဲ့ဒါကလည်းကျွန်တော်တို့ market နဲ့ပထမဆုံးစုံနဲ့ကျွညာလေးပေါ့နော်အမှလည်းပြောရကောင်းပါတယ်သူ့အကတင်ပေးလိုက်ကိုရီးယားကလိုက်နဲ့ပြောရကောင်းပါတယ်အမှတ်တရလေးပါပဲဟုတ်ကဲ့ဒီနေ့ထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့နောက်လာမှာကျွန်တော်တို့ project key ရဲ့ permitting ရှိမယ်ပေါ့နော်project ရဲ့ permitting ရှိမယ်ပြောလို့ရှိရင်ကျွန်တော်တို့ဒီပိုင်းတွေမှာကျွန်တော် guide နေရှိတယ်ပြီးချင်းကျွန်တော်တို့ project key ရဲ့ single song လေးတွေပေါ့အဲ့ဒီတက်တွေကိုကျွန်တော်ပြင်ဆင်နေကြပါပါပြန်အောင်ပါပဲလို့ပါကျွန်တော်တို့ project ကိုဖွင့်ဦးအခုလို့အားပေးတာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့လည်းဒီထက်မကစူးစမ်းမှုနဲ့အတူတူဟိုအမှုပညာအသစ်တွေအများကြီးစူးစမ်းဖို့အချိန်ယူပြီးတော့ဖန်တီးပြီးတော့စူးစမ်းတော့ပါအောင်မယ်အားလုံးလည်းစောင့်ကြည့်ပေးကြပါအောင်လို့ဗျာဟုတ်ကဲ့တရားတရား